ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီကနေ့ပဲ
င်ကော်မတီတို့ရဲ့ကြီးကြပ်မှုနဲ့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနကရေဘေးသင့်ပြည်သူတွေအပေါ်အရေးပေါ်လိုအပ်နေတဲ့ပစ္စည်းနဲ့အစားအသောက်များထောက်ပံ့ပေးမှုစီရင်အရာရေကြီးမှုတန်ခံစားနေရတဲ့ဒေသတွေနဲ့ရခိုင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးဟာအဆိုးဝါးဆုံးဖြစ်နေပြီးရေဘေးသင့်ပြည်သူသသိန်းခွဲခန့်ရှိနေကလူသေးဆုံးမှုဟာလည်း14ဦးထပ်မနည်းရှိနေတာဖြစ်ပါတယ်။မန္တလေး၊ရှမ်း၊ကချင်း၊အေရဝတီ၊ကရင်၊ပဲခူး၊တနင်္သာရီနဲ့မကွေးတို့မှာလည်းရေကြီးရေရှမ်းမှုတွေဟာနေရာအနှံ့ဖြစ်ပွားလျက်ရှိနေပြီးအိမ်အောင်စု 3,000 ထပ်မနည်းရေဘေးတန်ခန်းစားနေရတာဖြစ်ပါတယ်။ဇော်လိုင်းလတတိယဘက်ကစတင်ခဲ့တဲ့ရေကြီးရေရှမ်းမှုတွေဟာမြန်မာနိုင်ငံအထက်ပိုင်းအလဲပိုင်းတောင်ပေါ်ဒေသတွေအနှံ့မှာဖြစ်ပွားလျက်ရှိနေတာကြောင့်ရေလိုင်းတွေရန်နာခြင်းနဲ့အတူလမ်းပန်းဆက်သွယ်ရေးတွေပြတ်တောက်မှုတွေကြုံတွေ့နေရတာဖြစ်ပါတယ်။ထူးခြားမှုအနေနဲ့ချင်းတောင်နဲ့ချင်းတောင်ဒေသတစ်ခုလုံးမြေပြိုမှုတွေကြောင့်လမ်းပန်းဆက်သွယ်ရေးပြတ်တောက်ခဲ့တာဖြစ်ပြီးစစ်တွေနဲ့မြောက်ဦးကြမှာကားလမ်းပိုင်းအချို့ရေပြည့်နေတာကြောင့်ကားလိုင်းတွေရန်နာထားပါတယ်။ဆယ်ရီနဲ့မြေရီတွေဟာစိုးရိမ်ရေးအမှန်အထက်မှာရောက်ရှိနေရတဲ့ရောက်ရှိတော့မဲ့အခြေအနေတွေနဲ့ရင်ဆိုင်ကြုံတွေ့နေရပြီးသက်ဆိုင်ရာဌာနတွေကလည်းအသိပေးကြေညာချက်တွေအဆက်မပြတ်ထုတ်ပြန်လျက်ရှိပါတယ်။ဘင်္ဂလားပင်လယ်ော်အရှေ့မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့အဝါရောင်အဆင့်ရှိတဲ့မုန်တိုင်းငယ်ဟာလည်းရခိုင်ကန်ယူရဲမြောက်ပိုင်းစွန်းနဲ့နီကက်လျက်ရှိနေရလို့မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကဇွန်လ29ရက်နေ့ကသတင်းထုတ်ပြန်ခဲ့ပါတယ်။ဒီနေ့မြန်မာစံတော်ချိန်17နာရီခွဲအချိန်တိုင်းထွာချက်တွေအရဘင်္ဂလားပင်လယ်ော်အရှေ့မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့မုန်တိုင်းငယ်ဟာအားကောင်းတဲ့မုန်တိုင်းငယ်အဖြစ်ကိုရောက်ရှိခဲ့ပြီးဘင်္ဂလားဒေ့ရှ်နိုင်ငံကော့ဖ်ဇာမြို့ရဲ့အနောက်တောင်ဘက်မိုင်40ခန့်စစ်တကောင်းမြို့ရဲ့တောင်အနောက်တောင်ဘက်မိုင်80ခန့်မြန်မာနိုင်ငံမောင်တော်မြို့ရဲ့အနောက်မြောက်ဘက်65မိုင်ခန့်နဲ့စစ်တွေမျိုးရဲ့အနောက်မြောက်ဘက်မိုင်130ခန့်အကွာပင်လယ်ပြင်ကိုဗဟိုပြုနေတယ်လို့မိုးစလကထုတ်ပြန်ထားခဲ့ပါတယ်။အားကောင်းတဲ့မုန်တိုင်းငယ်ရဲ့လက်ရှိအခြေအနေဟာလိမ္မော်ရောင်အဆင့်ရှိပြီးဘင်္ဂလားဒေ့ရှ်နိုင်ငံတောင်ပိုင်းကမ်းခြေဒေသကိုဦးတည်ကမြန်မာနိုင်ငံရခိုင်ကမ်းရိုးတဲမြောက်ပိုင်းစွန်းဒေသအနီးကနေရွေ့လျားနေတဲ့အခြေအနေဖြစ်ပါတယ်။အဆိုပါအားကောင်းတဲ့မုန်တိုင်းငယ်ဟာဒီနေ့မိုးတဲကနေနောက်36နာရီအတွင်းဘင်္ဂလားဒေ့ရှ်နိုင်ငံတောင်ပိုင်းကမ်းခြေကိုစစ်တကောင်းမျိုးအနီးကဖြတ်ကျော်ဝင်ရောက်နိုင်တယ်လို့ခန့်မှန်းထားပြီးအားကောင်းတဲ့မုန်တိုင်းငယ်ဟာကမ်းခြေကိုဖျက်ကျော်စဉ်မောင်းတော့ခရိုင်ဒေသမှာအမြင့်ဆုံးလေတိုက်နှုန်းဟာတနအီကိုမိုင်50ကနေမိုင်60အထိနဲ့စစ်တွေခရိုင်ဒေသမှာအမြင့်ဆုံးလေတိုက်နှုန်းတနအီကို45မိုင်ကနေမိုင်50အထိတိုက်ခတ်နိုင်တယ်လို့ခန့်မှန်းထားပါတယ်။တနအီကို45မိုင်နှုန်းတိုက်ခတ်နိုင်တဲ့မုန်တိုင်းရဲ့အရှိန်ကြောင့်စကိုင်း၊မကွေး၊ပဲခူး၊ရန်ကုန်၊အေရဝတီ၊ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာအနှံ့မိုးကြီးတာ၊လေပြင်းတိုက်တာနဲ့ရုတ်တရက်ရေကြီးတာတွေဖြစ်ပေါ်နိုင်မယ်လို့သတိပေးထုတ်ပြန်ထားပါတယ်။